ထုံးစံပါရွာမှာကွယ်ဟိုရှိကပြင်ပြရဲ့ရုပ်စင်ကချောလာတယ်တော့အရန်မမနေနဲ့ကွယ်မြို့ကသာမောင်ခေါ်မယ်သမီးရာစကားလာမပြောနဲ့တော်သမ्या ပါချင်းနေရှုသားစွာလူဝတရားကိုများစီတည်တဲ့တယ်သဘောစိတ်ကောင်းနဲ့မောင်တောင်းပါမယ်ခင်ပြရဲ့ဘဲရွာမှာနေတာကိုသိရင်လာပါတယ် ညပြာရီမောင်ချေတော်ရလီနဝီကရွေအဲ့ဒီရွာပဲခွေသဘောကောင်းတဲ့ကလေးမရဲ့ရွာကိုအလဲလာမယ်မင်းတို့အိမ်ရောက်တော့ခွေမောင်ကိုပါကြွေမယ်အော်ဘစ်ကိတ်ကတ်လေးဂျာမျိုးရီကိုပုံမကချွမ်းမပြချင်းနေမုန်တုံးကဖာမကင်းရဲ့စားပြချင်းတဲ့ ကလေးမရဲ့ရွာကိုအလဲလာမယ်မင်းတို့အိမ်ရောက်တော့ွယ်မောင်ကိုပါကြွေမယ်အော်ဘစ်ကိတ်ကတ်လေးဂျာမျိုးရီကိုပုံမကချွမ်းမပြချင်းနေမုန်တုံးကဖာမကင်းစားပြချင်းတဲ့အော်သဘောကောင်းတဲ့ကလေးမရဲ့ခင်တို့အိမ်မှာမိမ့်မိမ့်စားခြင်းတဲ့